Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့မှာဆိုရင်ဘာအကြောင်းပြောကြမလဲဆိုကျွန်တော်ရှေ့တုန်းက CSS မှာ CSS ကိုဘယ်လိုသုံးလို့ရမလဲဆိုတော့ကျွန်တော်တို့ပြောခဲ့တယ်ပေါ့ဒီ NextJS မှာအဲ့ဒါဆိုဒီမှာဆိုရင်တခုပြောပြချင်တာပါလဲဆို NextJS မှာဆိုရင်ကျွန်တော်တို့ဒီမှာအခုတစ်ခုခုကိုမရှိတဲ့ URL ကိုရိုက်လိုက်တဲ့ဆိုရင် server run hello sorry အဲ့ဒါဒီကောင် server run ကျင်နေဆိုရင် control back တဲ့ပြီးရင် def cool အဲ့ဒါဒီမှာ NextJS မှာတခုခုမရှိတဲ့ကောင်ကိုကျွန်တော်တို့ run လိုက်တဲ့အခါဆိုရင်ဒီမှာ request လုပ်လိုက်တဲ့ route ပါဆိုရင်သူ့အနေနဲ့for ဆိုပြီးတော့မှအဲ့လိုမျိုးကြီးပေါ်လာတယ် okay အဲ့ဒါဒီမှာကျွန်တော်တို့ပြောသွားမှာပါလဲဆိုခုလိုမျိုး custom for page ကိုကျွန်တော်တို့ဘယ်လိုမျိုးရေးလို့ရမလဲပေါ့ကိုယ့်အနေနဲ့ customize ကို design နဲ့ပေါ့ okay အဲ့အတွက်ကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတော့ဒီမှာချက်ကြည့်လိုက်တော့ကျွန်တော်ဒီမှာ VS Code ပါပဲသူကနေသူဖွင့်ထားတယ် okay အဲ့ဒါဒီမှာကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဆိုတော့ကျွန်တော်ဒီတိုင်း mobile file လေးပဲထားလိုက်မယ် okay ကြည့်လိုက်ကျွန်တော်ဒီမှာ design လေးကဒီတိုင်းဒီနန်းလေးကနည်းနည်း spacing ကြီးကတော်တော်လေးကြည့်ရဆိုးတယ်အဲ့ဒါကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ကျွန်တော်ဒါလေး1 second လုပ်လိုက်မယ်နော်အဲ့ဆိုရင်လည်းကျွန်တော်တော့ home ပါ okay ကျွန်တော်ဒီမှာနည်းနည်းလေးလုပ်လိုက်အောင်မယ်ဘာလို့ဆိုတော့အရင်ကြည့်ရဆိုးသလားလို့ပေါ့အဲ့ဆိုကျွန်တော်ဒီမှာကျွန်တော်ရဲ့ margin pattern လေးထားလိုက်မယ် okay 2f maybe rest okay ဒါမျိုးပို့ကောင်းသွားပြီ okay 1.5 maybe nah 1.5 okay cool ဒါလေးကပို့ကောင်းတယ်ရပြီအဲ့ဆိုကျွန်တော်ရဲ့ for page ကိုတစ်ချက်လောက်ကြည့်ကြည့်အောင်အဲ့ဆိုရင်ဒီမှာ NextJS မှာဆိုရင်အဲ့လို custom for page တွေကိုကျွန်တော်တို့ထည့်ချင်တဲ့အခါမှာဘယ်လိုလုပ်လို့ရလဲဆိုရင်ဥပမာကြည့်လိုက်အဲ့ဒါတဲ့ကျွန်တော်တို့ရဲ့ဒီ pages ထဲကpages ထဲမှာ new right click new file ဆိုပြီးတာလုပ်လိုက်ပြီးရင်ဒီလိုမျိုး for.js ဆိုပြီးတော့မှလာလုပ်လိုက်အဲ့ဆိုပြောမယ်ဆို next ဒီရဲ့ file ကို create လုပ်ထားတွေ့ရင်သူရဲ့ for page ကို replace လုပ်သွားလိမ့်မယ်ဒီကောင်နဲ့ okay ကျွန်တော်ဥပမာဆိုပါတော့ real functional အဲ့ဒါမှကျွန်တော်တို့ဘယ်လိုလုပ်လိုက်မလဲဆို not found ပေါ့ okay ဆိုပါတော့ဒီ app name ကအဲ့ဒါတော့ဒီမှာ h1 အဲ့ဆိုရင်for page not found okay အဲ့ဒါမှဒါမျိုးလေးလုပ်လိုက်အဲ့ဒါကျွန်တော်တို့ပြောမယ်ဆို for.js ဆိုပြီးတော့မှ file လေးကို create လုပ်လိုက်ပြီးရင်ကျွန်တော်ဒီမှာ slash သွားချင်နေရသွားလိုက်အဲ့ဒါကျွန်တော်ပြောမယ်ဆိုကျွန်တော်တို့လုပ်ထားတဲ့ဒီ page not found ဆိုတဲ့ကောင်ကိုရောက်သွားလိမ့်မယ် okay အဲ့ဆိုရင် cool stuff အဲ့ဒါမှကျွန်တော်နည်းနည်းသူကနေသူ design လေးလုပ်လိုက်မယ်အဲ့ဒါမှတစ်ခုထိုက်ရှိရအဲ့ဒါပါလဲဆိုမှသူက page not found ဆိုပြီးဒီ page ကိုရောက်သွားပြီဆိုရင်သူကနေသူပြန်ထွက်နေရမျိုးမဖြစ်ချင်ဘူးအဲ့ဆိုကျွန်တော်ဒီထဲမှာ for သွားလို့ရတဲ့ button လေးရဲ့ပြီးကြတော့ time out လေးနဲ့ဘယ်နှစ် second နေရင်သူဒီ home page ကိုပြန်ပြီး redirect လုပ်မယ်ပေါ့အဲ့လိုမျိုး programmatic redirection လေးကိုကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတာကြည့်ကြည့်အောင် okay အဲ့ဒါကျွန်တော်ဒီမှာဒီ styles ထဲမှာ new file လုပ်လိုက်မယ်ဘာလို့ကျွန်တော်တို့ page ထဲမှာ styles မလုပ်ချင်ဘူးအဲ့တော့မှာဆိုပါတော့ not found.css okay for.module.css okay for.module.css cool အဲ့ဒါကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့ပူပူနည်းနည်းလေးလာထားတဲ့ import styles from ပြီးကြရင်နောက်ချက်ဆို styles ပြီး for.module.css okay အဲ့ဒါဒီလိုလေး import လုပ်လိုက်အောင်အဲ့ဒါကျွန်တော်တို့ကဒီကနေဖြစ်ချင်တဲ့ကောင်တွေကိုဒီထဲမှာခေါ်သုံးလိုက်အောင်ပဲပေါ့အဲ့ဒါဆိုကျွန်တော်ဒီမှာဘယ်လိုလုပ်လိုက်မလဲဆိုတော့ section ပေါ့ section ထဲမှာဘာတွေရှိမလဲဆို h1 ရှိလိမ့်မယ်ပြီးကြဘာရှိအောင်မလဲဆိုတော့ကျွန်တော်ဒီမှာသူ့စီမှာ paragraph လေးရှိလိမ့်မယ် okay ဒါဟိုမှာကိုကတစ်ခုခုစာလိုလေးတွေဗာလေးရေးချင်ရေးလို့ရအောင်ပြီးရင်ဒီမှာကျွန်တော်တို့ user ကိုပြန်ပြီး redirect လုပ်မယ်ကျွန်တော် button လေးတစ်ခုထားလိုက်မယ် okay button အဲ့ဒါဒီမှာကျွန်တော်တို့ဒီhome page home ကိုပြန်သွားတာပေါ့ဟုတ်တယ်မလားအဲ့ဒါရပြီအဲ့ဆိုရင် cool ဆိုပါတော့ကျွန်တော်တို့က new articles await အဲ့ဒါဆိုပို့ပြီးဆွဲဆောင်မှုရှိတယ် cool အဲ့ဆိုရင်ဒီမှာကျွန်တော်ရပြီအဲ့ဒါကျွန်တော်ပြန်ချက်ကြည့်အောင်အဲ့ဒါမှာ styles class name equal ပြန်ပါ styles container okay ပြီးကြရင်သူဒီမျိုးလေး wrap လုပ်လိုက်အောင်မယ်ကျွန်တော်ဘာလုပ်လဲဆိုတော့ div လေးလုပ်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာ display grid နဲ့သူတို့ center ချလိုက်မှာပေါ့အဲ့ဒါကျွန်တော်တို့အများကြီးလွယ်ကူပါလိမ့်မယ်အဲ့ဒါဒီမှာသူဒီ class name okay ဒါမလုပ်တော့ဘူးအဲ့ဒါရပြီချက်ကြည့်ကြအောင်အဲ့ဒါကျွန်တော်တို့ဒီ for ထဲမှာအဲ့ဒါမှာ dot container okay အဲ့ကျွန်တော်ကဘယ်လိုလုပ်လိုက်မလဲဆို display or grid ပြီးရင် place item or center okay အဲ့ဒါကျွန်တော်ဒီမှာ height ထားဖို့လိုတယ် height ကို 100vh ကျွန်တော်ဒီမှာကျွန်တော်ဒီကိစ္စမှာဒီလိုပဲသုံးလိုက်မယ် okay call function လေးနဲ့ -5m ဘာလို့ဆိုကျွန်တော်သိတာကျွန်တော်ရဲ့ header ဒီ 5m height ရှိရအဲ့ကြောင့်ကျွန်တော် တိုင်းနှုတ်လိုက်တာဒါကျွန်တော်အမြန်သဘောနဲ့လုပ်လိုက်တာပေါ့ဒါကိုယ့်အနေကို
simple တော်လို့ရပါတယ်ဒါ design ပဲဆိုတော့ okay အဲ့ဒါမှာ lorem of 10 maybe okay အဲ့ဒါကျွန်တော်ကဒီမှာ lorem of 10အဲ့ဒါကျွန်တော်ရဲ့ဒီ text လေးရှိမယ်ပေါ့ပြီးရင်သူ့ text align ကျွန်တော်တို့ရဲ့ padding လေးထည့်လိုက်မယ် okay ကျွန်တော် padding of 1m အဲ့ဒါမျိုးလေးဖြစ်သွားလိမ့်မယ်ပြီးရင်ဒီမှာ text align center ပေါ့ text align of center cool အဲ့ဒါမျိုးလေးဖြစ်သွားလိမ့်မယ် okay ဒါလိုမျိုးလေးရောပြီးရင်ဒီ button လေးကိုနှိပ်လိုက်တဲ့အခါမှာ home page ကိုပြန်ရောက်သွားမျိုးကိုကနေကို icon လေးပဲသုံးဆင်ပြေတယ်လို့ရတယ် okay အဲ့ဒါဒီမှာဆိုရင်ကျွန်တော်အရှိတုန်းကကျွန်တော်ပြောခဲ့တာဗာလေကျွန်တော်တို့ရဲ့ NextJS က link ကိုပဲပြောခဲ့တာအခုဒီမှာကျွန်တော်ဘာကိုပြောချင်လဲဆိုတော့ import okay ပြီးရင်ဒီမှာသူဒီ module import လေးဖြစ်လိမ့်မယ် use router okay use router from ဆိုပြီး net/router okay ဒါဘာပြောချင်တာလဲဆိုဒီ use router ဆိုတာကျွန်တော် React ရဲ့ hook ပဲအဲ့ဒါကျွန်တော်ဒီ React hook ကိုသုံးပြီးတော့မှလည်းအဲ့လိုမျိုးခေါ်လို့ရတယ်အဲ့ဒါမှကျွန်တော်က constant router okay ပြီးရင် use router အဲ့ဒါကျွန်တော်ဒီ router နှိပ်လိုက်တဲ့အခါမှာဒီ use router ဆိုတာအဲ့ဒါတစ်ချက်ကြည့်လိုက် console.log အဲ့ hook လေးကိုခေါ်လိုက်တဲ့အခါမှာကျွန်တော်ဘာပြန်ရလဲဆိုဒီ router object လေးကို control shift c ဆိုပြီးတစ်ချက်ကြည့်လိုက်အဲ့ဒါဒီမှာသူဒီ object လေးကိုပြန်ပေးရ okay ဒီ object လေးကဘာလုပ်လဲဆိုဒီမှာသူ့မှာပါတဲ့ကောင်တွေကဒီမှာ aspect တွားနေတဲ့ path တွေကိုလည်းကြည့်လို့ရတယ်ပြီးဒီမှာ path name တွေကိုလည်းကြည့်လို့ရတယ်ပြီးနောက်ထပ်ဒီမှာ push ဆိုတဲ့ function တွေကကျွန်တော်ဘယ်ကိုတွားခြင်းလဲပြီးရင်သူ့ရဲ့ query တွေပြီးရင် replace တွေပြောမယ်ဆို redirect လုပ်တဲ့အဲ့လိုမျိုး routing နဲ့ပတ်သက်တာတွေအကုန်လုံးဒီ router object ထဲမှာပဲကျွန်တော်တို့ react မှာတော့ use route match တို့ use params တို့react router down မှာတော့ကျွန်တော်သုံးခဲ့ကြတယ်လို့ပဲအဲ့ဒါဆိုကျွန်တော်ကဒါဒီမှာ button လေးကို on click လုပ်လိုက်တဲ့အခါမှာ okay အဲ့ဒီမှာ on click လုပ်လိုက်တဲ့အခါမှာသူကဘယ်ကိုသွားခဲ့မလဲဆိုရင် router.push ဆိုပြီးဒီ function လေးကိုတောင်းလိုက်အဲ့ဒါသူကဘယ်ကိုသွားခဲ့မလဲဆို slash အဲ့ဒါဆိုကျွန်တော်ဒီကနှိပ်လိုက်တဲ့အခါမှာ boom အဲ့ဒါသူဒီ home page ကိုပြန်ရောက်သွားမယ် okay အဲ့ဒါပြီးကြရင်ဒီမှာမရှိတဲ့ကောင်သွားလိုက်အဲ့ဒါကျွန်တော်တို့ for page okay အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ကဒါ okay အဲ့ဒါဒီမှာကျွန်တော်ဒီရဲ့ use router ဆိုတဲ့အကောင်လေးကိုနားလည်ပြီလို့ဆိုနေအဲ့ဒါကျွန်တော်ဒီမှာနည်းနည်းအရန်ရုပ်ဆုံးနေရလေးတွေနည်းနည်းလောက်လိုက်မယ် okay ဟိုမှာဒီမှာ class button မှာဆိုပါတော့ class name equal ကျွန်တော်ဒီ button လေးကိုပဲပြင်လိုက်တော့မယ် styles dot okay btn okay အဲ့ဒါကျွန်တော်ဘယ်လိုလုပ်လိုက်အောင်မလဲဆိုတော့ .btn အဲ့ဒါဒီမှာ all and set okay ပြီးရင်တော့ဘာလာမလဲဆိုတော့ဆိုပါတော့background color of coral ပြီးရင် padding of 0.5m 1m okay padding top နဲ့ဘယ်လောက်ကအဲ့လိုမျိုးပြီးရင် color of white ပြီးကြရင် border radius of 4m maybe 4 pixel အဲ့ဒါမှရပြီကျွန်တော်တို့ပြီးကြရင်သူ button လေးကိုကျွန်တော်တို့ဟိုတုန်းကလောက်ခဲ့သလို box shadow 005 pixel black okay အဲ့ဒါမျိုးလေးဖြစ်လိမ့်မယ်ဒီကောင်นี้ကျွန်တော်တို့ hover လုပ်တဲ့အချိန်ကြာမှလာမှာ .btn hover okay မှာ hover လုပ်လိုက်တဲ့အခါမှာသူဒီတိုင်းသွားလိုက်မယ်အဲ့ဒါမှကျွန်တော်တို့ဟာဒီ pretty cool ဖြစ်သွားပြီပေါ့အဲ့ဒါမျိုးလေး okay ပြီးရင် cursor pointer cool အဲ့ဒါမှကျွန်တော်တို့ဒီလိုလေးဖြစ်လိုက်မယ်ပြီးရင်သူမှာနည်းနည်း margin လေးထည့်လိုက်မယ် okay margin top of 1m I guess cool အဲ့ဒါမှကျွန်တော်တို့ဒီကောင်နှိပ်လိုက်တဲ့အခါမှာဒီ home page ကိုပြန်ရောက်သွားမယ်မရှိတဲ့ route တွေကိုသွားရင် boom ဒီကောင်လေးပြရလိုက်မယ် okay အဲ့ဒါမှနည်းနည်းလေးပို့ပြီးအဆင်ပြေအောင်လုပ်ချင်တယ်အဲ့ဒါပါလဲဆိုနည်းနည်းလေး programmatic လေးလုပ်ချင်တယ်အဲ့ဒါပါလဲဆိုဒီမှာ user ဒီကိုရောက်ပြီးသားရင်အခုဒီ button ကိုမနှိပ်ဖဲနဲ့ဥမာ3စက္ကန့်လောက်နေသူ့အနေနဲ့ auto redirect လုပ်တာမျိုးကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်မှတ်မိကြလားမသိဘူးကျွန်တော်တို့ React မှာဆိုရင် use effect ဆိုတဲ့ကောင်လေးသုံးလို့ရတယ် okay အဲ့ဒါ use effect ကပြောရမယ်ဆိုကျွန်တော်တို့ဒီမှာ use effect ကျွန်တော်ဒီ effect ကိုဘယ်အချိန်မှာခေါ်ကြလဲဆိုတော့ကျွန်တော်တို့ရဲ့ program on load လုပ်ချင်မှာခေါ်ကြတယ် okay ဒီ component ကို load လုပ်လိုက်တဲ့အခါမှာခေါ်ကြတယ်အဲ့တော့ dependency array ကို empty ထားလိုက်ဒီကောင်မသိဘူးဆိုရင်ကျွန်တော်ရှေ့က React series မှာကြည့်ကျွန်တော်ဒီမှာ use effect အကြောင်းကိုပြောပြထားတယ်အဲ့ဆိုကျွန်တော်ဆိုတော့use effect မှာ set timeout လေးထည့်လိုက်မယ် okay ဒါပြောမယ်ဆိုဒီမှာ timeout လေးပြီးရင်သူဒီ callback function လေးရှိလိုက်မယ်ဒီ callback function ကဘာလဲဆိုတော့ကျွန်တော်တို့ရဲ့အလုပ်လုပ်မဲ့ callback function ပြီးရင်ဆိုတော့ကျွန်တော်3 second maybe ဒီမှာ3 second မှာကျွန်တော်ကဒီ page ကိုရောက်ပြီးရင်3 second မှာ home page ကိုပြန်ပြီး redirect လုပ်ချင်တယ်ဆိုရင်ခုနလိုမျိုး router.push ပြီးရင် slash okay ဒီကောင်လေးကိုကျွန်တော်ခေါ်လိုက်အောင်မယ်အဲ့ဒါမှဆိုတော့ကျွန်တော်ဒီမှာ refresh လေးချက်လုပ်လိုက်ပြီးရင်ကျွန်တော်တို့ user ဒီတခုခုရလိုက်တယ် boom အဲ့ဒါမှ1 2 3 go အဲ့ဒါမှ3 second မှာဆိုရင်ကျွန်တော်တို့ရဲ့ကောင်นี้
တခါလေဒီကိုပြန်ရောက်သွားတယ်ပေါ့အဲဆိုဒီမှာကျွန်တော်တို့ပြောရမယ်ဆိုခုဒီမှာဆိုရင်ကျွန်တော်တို့programmatic အဲ့လိုမျိုး redirect တွေဘယ်လိုလုပ်လို့ရမလဲပြီးရင်ဒီ React မှာဆိုရင်sorry ဒီ Next မှာဆိုရင်အခုလိုမျိုး router တွေကိုဘယ်လိုသုံးလို့ရမလဲဆိုတာကျွန်တော်တို့ပြောခဲ့ရပြီ cool အဲ့ဆိုရင်ဒီ video ကတော့လောက်ပါပဲ